အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာအေကံမင်းရေးသားထားတဲ့တရေတွေဆောက်လျှောက်တဲ့အခေါင်းကြီးဆိုတဲ့စိတ်ဝင်စားဖို့ရာပရလောကဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာကျော်တိုက်နဲ့ဆရာကြီးဘိုးဆိုင်တို့ဆရာတစ်ဘက်နှစ်ယောက်မௌတမရန်ကုန်ရက်သားနဲ့လိုက်ပါလာခဲ့ပြီးပောင်မြို့ဘူတာမှာဆင်းခဲ့တယ်။ပောင်မြို့ရောက်တော့ဥဒရာရွာသို့စိုက်ကားငှားစီး၍ထွက်ခဲ့တယ်။ဥဒရာရွာသို့အရောက်စိုက်ကားပေါ်မှာဆင်းပြီးအရှိတ်သို့ဆက်၍ဆရာတော်နှစ်ယောက်ခရီးဆက်ခဲ့တယ်။ဥဒရာရွာကနေဇင်းကြိုက်တောင်ပေါ်ရှိဇင်းကြိုက်ဖျားကိုလမ်းမျောဖူးတွေ့ရတယ်။သူတို့ခရီးစဉ်ကနွားလဘို့တောင်ကိုသွားမိဖြစ်၍ဇင်းကြိုက်တောင်ကိုရောက်နိုင်မည်မထင်တော့နွားလဘို့တောင်စံတော်ရှင်ဖရာမှာဆရာကြီးကအဋိဌံ49ရက်ဝင်မယ်ထို့ပြင်ထိုတောင်ကျောမှာ9ရက်သားသမီးများကဲတင်ရန်ဆေးဖော်ရ၍ဆေးဖော်၍ရမဲ့ဆေးမြစ်ဆေးဥတို့ကိုရှာဖွေရန်ဖြစ်တယ်ဆရာကြီးကအထက်လမ်းပညာကိုလိုက်စားရင်းလူတို့ကိုအန္တရာယ်ပေးတတ်တဲ့ဆုံးကဝေးတစီများကိုကာကွယ်နှိမ်နှင်းပေးတတ်သလိုဂျမ်းမာကြီးအတွက်အကူအညီလိုပါကတိုင်းရင်းစေဝါများနဲ့လဲကူညီကုသပေးခဲ့တယ်ထို့သို့ကုသပေးနိုင်ရန်ဆေးဖော်ဖို့ဆေးမြစ်ဆေးရွက်ဆေးဥတို့လိုအပ်လေတယ်ယခုခရီးကအဋိဌံလဲဝင်ရင်ဆေးမြစ်ဆေးဥရှာရင်ဆေးမြစ်ဆေးဥဆေးရွက်တို့ပေါက်ရောက်ရာနွားလဘို့တောင်သို့ထွက်လာခဲ့ခြင်းဖြစ်တယ်တောင်နှန်းကြီးကဇင်းကြိုက်တောင်ကလမတောင်တို့အပြင်နွားလဘို့တောင်ကြီးတို့ဖြစ်ကြတယ်ထို့နောက်မကြခင်စံတိုက်မှုကြီးကြေးရွာကိုကြော်ဖြတ်ခဲ့ပြီးစံတော်ရှင်နွားလဘို့ဇီရီတော်မြတ်ကိုလမ်းမျောဖူးတွေ့ရတော့တယ်နွားလဘို့တောင်းမှာဗုဒ္ဓရဲ့စံတော်ရှင်ကိန်းအောင်သောဇီရီတော်ကိုတီထားတယ်ထိုတောင်းမှာရှင်သာမဏေဥစင်နှုံးမနွယ်ရှားဆောင်ဇေမြင့်ခွာနလင်ကျော်တပြေနီနဲ့တခြားဂမုံမျိုးစုံတို့ကိုလည်းပေါက်ရောက်တယ်လို့သိရတယ်ဇီရီတော်ကညံတော်အမြင့်9000ရှိတယ်ဇေဒီတော်အားဆရာကြီးကရှစ်ခိုးနေတယ်ကြော်တိုက်လဲနောက်မှထိုင်ရှစ်ခိုးတယ်ဆရာကြီးကအဋိဌံကိုမနှက်ပြန်အာယုံစွန်းကပ်ပြီးမှစဝင်မယ်လို့ဆိုတယ်ဒီနေ့ညနေပိုင်းမှတညလုံးကြော်တိုက်သိကျင်တာတွေမေးနိုင်တယ်နောက်ရက်အဋိဌံဝင်နေရင်မေးမြန်းဆက်ဆွ၍မကောင်းတော့ကြော်တိုက်ကဆရာကြီးအဋိဌံဝင်နေစဉ်စားရည်တောက်ရည်စီစဉ်ပြီးကြံတဲ့အချိန်တရားထိုင်ပရိစိတ်ရမယ်လို့ဆိုတယ်ကဲလာမောင်ကျော်တိုင်းဆရာတို့တဲခုညအိပ်ရမယ့်နေရာသွားကြမယ်နောက်ရက်မှာအဋိဌံဝင်ရမှာဆိုတော့အားလုံးဒီညနေကစပြီးအပြီးစီစဉ်ရမယ်ဆန်တော်ရှင်ဇေဒီမမြောက်ဖက်အရက်တို့ရှောက်လာခဲကြတယ်လမ်းမှာကြောက်တုံးအကြီးအသေးများစွာကိုတွေ့ရတယ်တနေ့ရအရောက်တပေခွဲနီးပါးခန့်ရှိတဲ့ရေတွင်းငယ်လေးတစ်ခုကိုဆရာကြီးကပြတယ်ဒါဇောကြီးရေတွင်းပဲကဝိဇ္ဇတို့နဲ့ဘလူးမတို့စုံတွေ့ရင်အတူနေရာကဇောကြီးဝိဇ္ဇာကအဋိဌံနဲ့တူးခဲ့တာလို့ဆိုသဘွဲ့ဒီပတ်ဝန်းကျင်မှာလူတွေလည်းအများအပြားရှိရဲ့အတော်ကလေးသွားမိတော့တောင်အောက်ဖက်သို့ဆင်းလာခဲ့ကြတယ်စံချောင်းလေးတစ်ခုစီတို့ရောက်ခဲ့တယ်မောင်ကျော်တိုက်အနံ့တစ်မျိုးရှူဆိုင်မိတယ်မဟုတ်လားတောင်ပေါ်လေးမျိုးမဟုတ်တော့ဘူးဟုတ်တယ်ဆရာကြီးဒီအောက်ရောက်မှအနံ့တမျိုးပြောင်းသွားတာဒီပတ်ဝန်းကျင်မှာဆရာတို့အလိုရှိတဲ့ဆေးပင်တွေအများအပြားရှိတယ်အဲ့ဒီအပင်တွေကထွက်တဲ့အနံ့အသက်တွေပဲအဲ့ဒီအနံ့ကလူကိုအန္တရာယ်မပေးတဲ့အပြင်ဒီလေကြောင့်လူကိုကျန်းမာလန်းဆန်းစေတယ်ကွအတန်ဆက်သွားတော့စမ်းချောင်းအတက်ပေ90ခန့်မှာဂူတလုံးကိုလှမ်းမြင်လိုက်တယ်အဲ့ဒီဂူမှာဆရာကြီးအဋိဌံဝင်မယ်အရင်ကဒီကူမှာနှစ်ကြိမ်လာပြီးတော့အဋိဌံဝင်ဘူးတဲ့မောင်ကျော်သားရဲ့အခုလာခဲ့တဲ့လမ်းအတိုင်းစံတော်ရှင်စီကိုပြန်တက်နိုင်လားလမ်းမှတ်မိလားဟုတ်ကဲ့မှတ်သားထားပါတယ်အေးဆရာတို့က49ရက်အဋိဌံဝင်မှာဆိုတော့မတိုးထမင်းမတိုးဟင်းတွေတစ်ကြိမ်ကို10ရက်စာလောက်လိုးတဲ့တောင်ပေါ်တက်ပြီးဥဒရာရွာမှာဆင်းဝယ်တဲ့ကပ္ပယကြီးကိုမှားထားပြီးသွားอยู่ပေါ့ဟုတ်လားစံတော်ရှင်ဇေဒီတော်မှာဆောက်လျှောက်တဲ့တန်ဃာတို့အပြင်
隔壁家的细人，陪阿婆娘没家没家拉你的一桌，谁家的啊？三老先生里嘛，这天没闻见别的，这把古的卡，没那说说，陪阿公老婆这边，阿勇从哥哥血口乌开，故作没路表的，都叫没那说说，这天没啥根，陪阿孙老这个没路说的，这把的卡说人，李子姑爷嘛，困难精，陪阿公老婆这边，阿勇从哥那边别的。江爷娘嘛，古准是陪阿阿孙干嘛撇的？没多他们，没多狠啊！这地庙中呢，好巧面撇家嘞。古人晓得，陪阿奶冲来的，叫东的苦包嘛，念着这张看戏的，叫深度的书戏里的。可惜嘛，就搬屋的弄戏里的，搬屋的嘛得跨搬着看呢，特别东里看戏里的。搬屋的嘛，一直我看戏里的。龙盖头那一看啊，半个茶钱啦，一个不多钱么细，半面啊，也是看半面撇的。么那嘛呗，陪伢半个以前的弟弟冒充各种没。谁家几个半屋是谁你的交代啊？烂表嘞。谁家几半屋是一面来背你我没，一样等你的。哎，妈咪呀嘞，不过你来骗人的喽！多当年嘛，你的老家大瑞各路你家来骗人的。姑家被那些不来看戏的，阿咪家来被那些看戏的，所差们那边阿边也得侮辱阿张戏女的。交代嘞，阿边妈妈姑阿亲那个来不几位，姑阿专门我担心些老来的，把那的面皮那吃，阿来个看来的。上车时呢，啥车辆那龙扒的？多几天嘛，一点看，前几年我交易的，我偏没偏上酒店西门拉钱撇的，这钱你的不是嘛？有没啦？还要来阿妹来龙老扒的，给可以搬哪的？搬地的龙是啥比较？偏些苦，爱来家了不？好个谁？是阿姐啊，龙老了，搬地的龙快些比比来的。都个这龙有啥来的？谁家鸡杀到比人呢？培养些人，培养来没不少来的。交代个，阿妹两个美女呗，姑姑爹妈多出塞比较，多半倒卖苗谷没打不来的。谁家鸡嘞？不离塞比这家杀产你着嘞？谁那一看要嘛？这家产人我也来比，没打不苗为个培养乌恰来的。谁家鸡嘞？多着肯背他嘞？哎呀，我这个。哎，对了，毛脚带插过李奶脚尾，伢那对比着培养工老婆得家没？好个谁？脚带嘞，伢那对比呢？谁家的问题啊？培养奶没来，毛脚面有余，拿了不到三老先洗丫头，这哪给的？明天来再看，这哪给伢的？三老先这里着面啊，阿勇松隔壁家呢？古稀亚都变了家伙的，古都变要比么家跟阿爹谈啥文闹的，交代嘞，西亚吉也闹嘛那边，这亚谈不离谁的，西亚吉个都阿爹谈边边么点呗，么那边一谈，伢尼妈伢阿弟一谈，阿爹谈文来的，土爷面对，古娃奶，这话办都么好，特别你呢，阿尼么弟的办着喵喵。东爷这卡看要你的，交代个嘞，古往来对的班务培养人，俺们也各路避开的，你都拉他们，这辣椒加的一提，没得开。以后拉人也要约，伢五班所员哪个天天打你的？伢现在一块古那一看，培养人没人话的转，老车这站没不少 baby， 古一边都突然你没的。拉山西也拉个，毛那呢？搞毛得的泥巴小泥的，这边一面加嘛，拉油面偏加泥的，三江里嘞拉油料得了了差泥的，不然都是被伢子看内马西的三江里也那没嘛，门里的要太米一看泥的啦，一个人来不比个啥泥的啦么的，阿婆嘛是因为面泥的。看那里咯，都几年嘛，都有那么的。
阿波来比莫记得，都奈对么为的转，阿确实将那喇叭的门格里面对来的，都阿为啥咪啊？地内开本身有么好，门的咪咪啊为甚呢？阿为啥咪有撇的？阿像我半样人人，阿吃奥心都撇的，交代啊来也可你的撇，心也刚路，么心也刚路，为鬼咪呀撇你的？第一次到了嘛，门里的要台对呀的嘛，没有户交代天呢，都要没啦，哪哪把我免啦，悠悠路了没好难讲，都也对中呀，对你的。大妹妹交代的要，都也是门里个，别盖都别对面那边买，都嘛靠呀都，七两啊两厘米的。毛爷，阿妈罗靠你啦。把所有人呢，没拉回你家来，就那身上你家吧。第一天第六年嘛，明个里调台对路，明个里对人，明个里外婆，好吧嘞。俺那把娃娃面，明个里一样上他的那路身上你家吧。没，没拿来，没收包。阿妈说话，阿姑，阿达那呀，交比贵。毛爷呢对的，阿妈说，跟高妹趁那呗。啦，提嘛提嘛，阿妈罗个苏勇叫人来着，没录话务。交代嘞，明个里别嘞你呀，叫东里伯嘛提来的。明个里个都呢，那当阿瓜老嘛夸为提呢。明个里他妈等别嘞阿妹娘个休息咪呢的，跑嘛别得到阿妹娘庙撇的，本那大西边撇没听呢。阿妈罗叫谁问啥路？表表吧啦，就那姑娘奶奶是姑娘爸没？偷偷表来月，交代自家送奶奶，明里他妈我晓得出哪个的？我爸那边，就那爸表来没路嘞？表路没撇不顺嘞，没表爸呢？交代个，一哭二月七，明里面呢，你你哥哥没内部，一家来没差不月。我你的名字记得哦，把路也没没对，骗你的。毛爷呢？是阿弟，这场问你的对的。地道马西的，沙高呢？弟弟得屋里，下铺路单姐妹妹，你那跨过没西屋？大家，你那路亚的搬出去，他也不走路要那差别个的。哦，大家，门那人员他也不走不搬的，对你了哦。阿弟一路转，阿妈喂饱了呀。打入口吧，阿妈罗。阿妈罗，打入口吧嘞。阿妈罗，来西不话个嘞，路苗千里八里。阿妈罗，离远处要比，切数啦，爸妈没递给包，忙个。阿妈罗，公包路好嘞，一人拿灯卡，你比罗嘛，你先啊，切都西个嘞。都切个来看比的，你妈呗。阿妈罗耶，七度占木里个，汉大屋里个不来的。阿妈罗耶，卡梅罗占木几个，都那保密皮个。而且明大爷阿姑王乖，阿等阿些老细的明大姐呀，立刻前路，前前就办个的。阿妈罗个阿里前，阿得十枪那边死的嘞，都那那么差皮昂，前前三千个的。老门的阿姐阿来有的阿个十七人，没见马路。你比如说变了人两码那有三个人。而且他从这个屋子比如来压的卡梅罗啊是不会嘛加送给的。都那不明嘛卡梅罗没洗路你那个人呢见开的而且而且没他几个都搞不了老板哟。阿妈罗路吃干嘛搞的路阿妈罗路来塞钱的没他几个干嘛搞嘛哦。老门的阿姨那要三比六提来的，有的也不认哈，都是在那吃拉比罗，没得嘛，很大话的，都问那保密的股，再开这许多的，门大吉罗，恩先生罗，不认罗哈，有的也得对吃拉拉家人呢，过坡过树呢，落下出皮家的，阿妈罗罗个，提暖了布当脚板出皮的，门大吉呢阿婆来拉比。都给我拆烟拆，没拆烟，特别没路，也是当背的。马罗啊，
ခမဲတော်လဲတေးဆွေမျိုးသားချင်းတွေနဲ့လဲကွဲဆိုတော့မပြောတော့ဘူးဒါကြောင့်လက်တော်မထက်ဘူးတက်ချင်ရင်တက်သေဖို့အစင်သင့်ပဲလို့ပြောလိုက်တာနဲ့ငါ့ကိုမယူရင်မင်းဘသူနဲ့မှမရစေရဘူးဆိုပြီးအရှင်လက်လက်ဖမ်းဆီးချုပ်နှောင်လို့အခောင်းကြီးတစ်ခုလှုပ်ပြီးအခောင်းထဲမှာပိတ်လောင်ထားခဲ့တယ်။အဲ့ဒီအခောင်းကြီးကိုဂူတစ်ခုထဲမှာပိတ်လောင်ထားခဲ့တယ်။သူနဲ့အတူပါလာတဲ့စစ်သည်အချို့ကိုထားပြီးဂူထဲကိုဝင်လာတဲ့လူမှန်သမျှကိုကာကွယ်ရမယ်လို့အမိတ်ပေးပြီးဂူကိုအပြင်ကပိတ်သွားခဲ့တယ်။အမတော်တို့လည်းဝိညာဉ်ဖြစ်လို့အပြင်ထွက်ခွင့်ရပေမဲ့ပေတရာပက်လေထက်ပူအောင်သွားပါကအဆောင်များကိုထိုးခုတ်စီလို့ကျင်းစာတိုက်သွားတယ်အပြင်မှာအကြာကြီးလဲနေခွင့်မပြုဘူးဒါကြောင့်မကြခင်အမတော်ကူတဲ့ပြန်ဝင်ရတော့မယ်မနေ့ပြန်ညနေအမတော်ဒီကစောင့်နေမယ်မောင်ငယ်လာခဲ့ပါဟုတ်ကဲ့ကျွန်တော်ဆရာကြီးအဋ္ဌံဝင်ပြီးရင်အမတော်ကိုဘလို့ကူညီနိုင်မလဲလို့မေးစမ်းကြည့်ပါမယ်အမတော်စိတ်မပူပါနဲ့ဆရာကြီးကအမတော်လွတ်မြောက်အောင်လုပ်ပေးမှာပါအမတော်ပြန်ရမယ့်အချိန်ရောက်ပြီသွားတော့မယ်မောင်ငယ်ကျော်တိုက်လည်းအပေါ်ပြန်တက်လာခဲ့တယ်။ထိုညအဖို့ကျော်တိုက်ကျော်တိုက်အတွေးလွန်ပြီးတော်တော်နဲ့အိတ်မပြော်တော့၁၂နာရီမှာဆရာကြီးအဋ္ဌိထံဖြုတ်ကအဲ့ရဝင်းနေမနဲ့စောစော၅ချိန်မြောက်တောင်ပေါ်တက်ပြီးအာယုံစွန်းကက်ရမှာကိုသတိရလိုက်မှအတွေးများကိုဖျောက်ပြီးအိတ်ပြော်အောင်ကြိုးစားအိတ်လိုက်တယ်ကျော်တိုက်လည်းဆရာကြီးကုန်းတော်ပေါ်မှာတည်တည်စွန်းများကတ်နေစဉ်ကပ္ပရာကြီးရှိရာတွား၍ပေါ့ချွန်ပေါ့တူးဂေါ်ပြားများရှိမရှိစုံစမ်းကြည့်ရာအားလုံးရှိတယ်လို့သိရတယ်။သူကအဋ္ဌံပြီးလျင်ဆေးဥဆေးမြစ်များရှာဖွေတူးဖော်ရန်ဟုအကြောင်းပြတယ်။အဋ္ဌံပြီးရန်နှစ်ပတ်လိုသေးတဲ့အတွက်နောက်နှစ်ပတ်ရောက်မှခဏလာယူမယ်လို့မှားထားခဲ့တယ်။ကျော်တိုက်လဲတင်စာထိတ်တင်ဆိုတဲ့မင်းကလေးနဲ့ညတိုင်းနှီးပါတွေ့ခဲ့ကြတယ်ကြာတော့တညမတွေ့ရမနေနိုင်တဲ့အခြေအနေတို့ပင်ရောက်ခဲ့တယ်ကျော်တိုက်ကလည်းလူမဟုတ်ဝိညာဉ်ဟုသိထားတယ်မင်းကလေးကလည်းဝိညာဉ်ဟုအတိအလင်းပြောထားတယ်ဒါပေမဲ့သူတို့ဆုံတွေ့တဲ့အခါတိုင်းမိမချော်လေးအဖြစ်သာမြင်ရတယ်လို့တာမန်လူတို့ပြောနေကြအတိုင်းပြောနိုင်တဲ့အတွက်ကျော်တိုက်မသိစိတ်ကထိုမင်းကလေးကိုဇွဲလန်းနေခဲ့တယ်မင်းကလေးကလည်းထိုနီးအတိုင်းပဲကြော်တိုက်အပေါ်ဆွဲလန်းနေခဲ့တယ်။ည9နာရီရောက်တာနဲ့တောင်အောက်ဆင်းခဲ့တယ်။ထိုအချိန်တင်စာထိတ်တင်ဆိုတဲ့ဝိညာဉ်မင်းမလှလေးလဲရောက်လာပြီဖြစ်တယ်။သူကိုယ်သူအမတော်ဟုသုံးနှုံးနေပေမဲ့သူအခေါင်းထဲလောင်ပိတ်ခံရစဉ်အသက်အရွယ်အတိုင်း16 18နှစ်အရွယ်မင်းမလှသေးတာဖြစ်နေတယ်။ည17နာရီဆိုရင်လမ်းခွဲပြန်ကြတယ်။ဆရာကြီးက7နာရီဝန်းကျင်အဋ္ဌံသိမ်းပြီးအိယာဝင်တဲ့အတွက်ဇာကြီးအလုတ်မပြီးခင်လမ်းခွဲခဲ့ခြင်းလည်းဖြစ်တယ်။တရက်ရိခာကုံသွားတဲ့အတွက်ကပ္ပရာကြီးကမှားထားတဲ့ပစ္စည်းများကိုသွားယူစဉ်ပေါက်တူပေါက်ချွန်ဂေါ်ပြားများယူလာခဲ့တယ်။ကြော်တိုက်လည်းမိမလှလေးပြထားတဲ့နေရာကိုကြိုတင်တူးထားရန်စိတ်ကူးနဲ့အဋ္ဌံတစ်ချိန်နားတဲ့အခါရသလောက်သွားတူးထားတယ်။ကြောက်သားမဟုတ်မြေဖြစ်တော်လဲနှစ်ပေါင်းရှည်ကြာ၍ကြောက်သားတမျှပင်မြေသားချစ်လက်နေတယ်ဒူးလိုက်တဲ့မြေသားများကအောက်သို့ရှောဆင်းသွားတယ်သုံးရက်ခန့်ဒူးဖော်ပြီးတော့ဂူပေါက်နဲ့တူတဲ့အပေါက်ကိုစထွေးလိုက်ရတယ်ဆက်ထူးလိုက်တော့ဂူပေါက်ကတိတိတသားကျဲလာတယ်ဂူပေါက်ပေါ်သွားသဖြင့်လူတကူစာတူးထရန်ဆုံးဖြတ်လိုက်တယ်ဆရာကြီးအဋ္ဌံပြီးတဲ့အချိန်အစင်သင့်ဖြစ်နေရန်အရေးကြီးတယ်မကြတော့ရက်အသွင်းမှာအဋ္ဌံပြီးတော့မှဖြစ်တယ်။ဒုခါမဆရာကြီးအားပြောဆိုအကူအညီတောင်းပြီးဂူထဲဝင်၍တရေတစီများကိုကျွတ်လွတ်အောင်လှုပ်ပေးမယ်လို့ဆုံးဖြတ်ထားတယ်။တရွေ့ရွေ့နဲ့အချိန်တို့ကုန်ဆုံးခဲ့ရာအဋ္ဌံ49ရက်ပြီးဆုံးသွားတယ်။ကြော်တိုက်လဲအဋ္ဌံပြီးတဲ့ညမှာပင်ဝိညာဉ်မင်းကလေးအကြောင်းရှင်းပြလိုက်တယ်။အေးကြုံကြိုက်တော့ကောင်းမှုကုသိုလ်လှုပ်သွားကြတာပေါ့ကွယ်သူတို့ကိုယ်တိုင်ကကျွတ်လွတ်ခြင်းနဲ့ဆိုမတော့ဆရာကြီးတို့ကလည်းပြင့်မြောက်အောင်ကူညီရတာပေါ့မနက်စံတော်ရှင်ဘုရားမှာအာယုံစွန်းသွက်ကပ်ပြီးတာနဲ့
忙叫代表的姑姑端美，为年的给啥批新兵嘛？西亚路对面队伍下架了不？对面队伍啊，一家子下子也没落下不？那也老个隆重嘛？哎，也记那个西边西屋西面一张队伍呗。好个谁？忙叫代，送了个不？这地呢没配他的啦。好个。为了比这个配定他吧的下去给给一着一切年的那边。送了个比姑姑便要的呢下去啊无少比姑西啊都扩大的。姑的问哦配要来都来我不起比没都漏下的。啊问看兰兰妈的来冲他给的。天妈那个猫你的转没冲下去撇的。下去。地嘛，阿桑是大里耶，阿幺里苏帮里耶。诶，都罗耶，查兰里苏比搞来。毕竟哟，地不一起呢，可能不差个。他说大里兰里苏比，阿那也嘛不用来闹不。哈哈哈哈哈哈！转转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 转。下去，阿对呀，阿等你出来嘞。天嘛，上里面是有么啦？古话嘛，对个嘞，有时候嘞，我念那边偏麻烦，看我体感也偏不嘛得家呗。哎，他们没大男人，是阿几路天桥 BB 说咯，提供的单 BB 超难嘛不贵。天嘛，目的嘞是哪呢？得理他。阿上里阿嘞，都路打完单，大家嘛呗。你不问见啊，一些妹妹面，飘飘一些面，撇多撇啦，弄你嘞。人人呢也没表现到嘞，古天撇钱，阿丹撇钱，就是呀，阿段潘森撇钱图片，阿苗苗闹心你嘞。第二个几面个，你妈到一些几面撇，起码加四叉嘞。是阿几个不离世干预会原来嘛，第二个几面撇鬼多嘞。看那家肉，阿康吉见他呀，照片机阿尼都要来嘞，交代啊，照片阿尼拿这边，照片不白嘞，他爷的身边没闹些难言，谁吃来的？小姨，阿康吉有谁吃他了？那帮那家交呗，我替你拿呗，拿来着。给，为啥把拿来没好了啊？阿弟阿康我困，阿手里阿公搞车呗，我阿边嘛没手边阿没。阿康我碰见，这罗里面听呢。交代嘞，龙爱阿奶阿康我去跟碰呢。阿没碰呢，没碰呢。四伯伯来嘛，阿上得一面个，闹些苗种闺女嘞，就是阿段一面呢潘生个，叫人离家嘞。嘿嘿嘿嘿嘿嘿。都，那天小段呢，他玩的啥子，别多难呢。爸妈给我们生的，养活，家里嘞万种美味。那帮加拿大片，将烤鸡啊，水么多呗。十月该说新年月，阿塞多嘛，那皮皮小车多嘞。给阿龙搬花呗，搞出来着。啊，这嘛，妹妹家里也有军看那个，有皮个，身边差的，啊我个，伢子面对你家，半养眼睛为啥被卖？人呢？提来点呢？阿猫咪撇狗闹的，古来文静阿傻逼，一口一清气，每个里也文静我交代没面下着。下集新里的撇古天没撇着啦，阿少爷们面叫，阿你要么拉着啦，没身上得着。阿那对嘛呗？阿靠那嘛有数阿龙，为啥的高铁不要呢？为啥我偷来的？比比说，阿靠被逼阿变变出家嘞。下集谁个有装备一边出开的？谁嘛？那第三集会演比多的路，交代个嘞？他伢子咪又怕比哪个来开的？第一的把几面个？你一到面龙几面？穿插到所有几面呢？叫人是呀，潘三比哪嘛来拉家的？下集也提了双阿娇，走路立体没干人家，三脚那摇到，又退下来我透过皮皮。
Tik kan chao do pong bi mi shu lai de. Paisa go bian yu tha lai de. Khana atwin ma bin a long kong ao mi lang yue pya phit twa ro de. Maung jaw dai yi da ne ma bi de u wa. Ari paisa ne chan ne ayu ri twa te thauk pi lo mi shu pi ya me. Lan nat ri le mi shu pi ya me. Pi ma tu ro a long lut ya chu ya twa bu a mai bian pi lai me. Jaw dai le sia ji ye shi saung mu ne A yumia, da, lam yago, don't call me, when they be sure, be like it. Gay, mend the milego, so shall need it, said the yamamia. Mend the milia, when you lay. Joya, loya, totabi, pit a drawer. Then do, so nizia, maluro. Then do, inia mat, walu yado, lulaswa, twaja viro. A mia lujendu, alungu, see aji, you be the mia, a mia, we bare. เมนมิลีเลเสียจีรู้ปิ๊บๆตะเหมอะเหมอวีบาเรตารุขอบาลออะเหมอะเหมอะเหมอะตารุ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 เสียจีกะอะเหมอะไปวีตะโลจ่อไตกะตารุหุไลซูเนียมาอะนีมาตารุขอตะเหมจ้าเลยยะเดตัวตัว เสียจีเนี่ยจ่อไตดูแลจ่อฉิ่นลุ่ฉิ่นดูรู้ตารุขอจ้าอยู่วันตาปิติผิดตัวจ้าบารอเร